ဟိုရှေ့လူကြီးတွေပြောခဲ့တယ်ဗောနင်းလည်းများရှာနေသွားတယ်ဗောလေအဓိကကျွန်တော်ဆောင်းနာပြောတယ်ဗောတရားတရားကယုံကြည်မှုရောနားလည်မှုရောနှစ်ခုပေါင်းဆက်ပြီးနေထိုင်တာကောင်းပါတယ်သူလည်းကိုယ့်ဘောအမြင်နဲ့ယုံကြည်တာမှရမယ်ကိုလည်းသူ့ကိုယုံကြည်မှုတစ်ခုပေးတာမှအဆင်ပြေမှာเนาะအမြင်နဲ့လည်းဟိုလိုကြီးဟိုတရားတရားကလည်းမယုံကြည်တဲ့စိတ်ကြီးနဲ့နေမှာဆိုလဲဘယ်တော့မှဟိုတာယာမယ်လို့မထင်ဘူးဗျစဲခံတဲ့ character ကိုရရင်စဲခံမှလည်းအဆင်ပြေပါတယ်เนาะငိုတဲ့ဟာကိုရရင်ဟိုလိုက်ငိုမှလည်းအဆင်ပြေပါငိုတာကြီးကိုကြည့်ပြီးလိုက်ရင်လို့လည်းကျွန်တော်တို့အဆင်မပြေနိုင်ဘူးနော်ဘလိုပဲဖြစ်ဖြစ်ဟိုကျွန်တော်ကတော့ကျင်းနေပါတယ်ကျွန်တော်လောရတဲ့ character အတွက်ကျွန်တော်တောင်းဝင်ကျွန်တော်ကျေအောင်လုပ်လိုက်တယ်လို့ပဲကျွန်တော်ခံစားပါတယ်စစ်စုနင်ကစိတ်မတိုးနဲ့နော်မမွေးရပြန်တော့မလားဟုတ်ကဲ့ကျွန်တော်လိုက်ဖို့ပါလေဟုတ်နေပါသေးဟိုတားလေးကိုမူချမှာတော့ကြောက်ရမှာမလို့ပါကိုကြီးမြတဲ့ရမမအောင်အပြုတ်ထင်လို့လားကိုလည်းမရှိမှပါဝင်ဖြစ်တာကဟိုကျွန်တော်forever group ကနေပြီးတော့ကျွန်တော်ကိုချိတ်ဆက်လို့ကျွန်တော်ပါဝင်ကြတာပါပြီးတော့ဒီကားမှာ character ကတော့ဟိုတိကျတဲ့အတိုင်းပဲကြာကူလီတယောက်ပေါ့ကြာကူလီတယောက်ဆိုတော့ဟိုကျွန်တော်အဲ့ကားလေးကပါတဲ့ဆင်းကနည်းပါတယ်ဗျအဆင်းနည်းတာတော့တော်တော်များများလေးဆဲခံနေရတော့ဗောနော်ဘယ်လိုဟာမင်းသမီးကလည်းသူကအရန်ချစ်တဲ့ character ကို तू ကအရန်ဒုက္ခရောက်လို့ဥမျိုးဗောနော်အရန်သူ့ကိုလည်းအကုန်လုံးဝိုင်းချစ်ကြတော့ကျွန်တော်တို့ကြတော့ပို့ပြီးတော့ဆဲခံရတာဗောအရန်ကြီးတော့ feeling မရှိပါဘူးကျွန်တော်ဆဲခံတဲ့ character ကိုရရင်ဆဲခံမှလည်းအဆင်ပြေပါတယ်နော်ပြောငိုတဲ့ဟာကိုရရင်ဟိုလိုက်ငိုပါလေအဆင်ပြေပါငိုတာကြီးကိုကြည့်ပြီးလိုက်ရင်လို့လည်းကျွန်တော်တို့အဆင်မပြေနိုင်ဘူးနော်ဘယ်လိုဖြစ်ဖြစ်ဟိုကျွန်တော်ကတော့ကျေနပ်ပါတယ်ကျွန်တော်လိုရတဲ့ character တော့ကျွန်တော်တောင်းဝင်ကျွန်တော်ကျေအောင်လုပ်လိုက်တယ်လို့ပဲကျွန်တော်ခံစားပါတယ်ဗျာဟုတ်ဒါတော့မှကျွန်တော်တို့လို့ဖို့အများကြီးလိုပါသေးတယ်ကျွန်တော်တို့အတွက်လေဟိုကျွန်တော်တို့အတွက်ကဒါအများကြီးစူးစမ်းရတာလိုပါသေးတယ်ဗျာဟုတ်စကားအရန်ကောင်းတယ်လေနော်အရန်ကောင်းတယ်ဆိုတော့ဟိုဇလန်းကတော်တော်လေးကောင်းတဲ့နေမှာပါတယ်ပြီးတော့ကျွန်တော်တို့ဟိုပညာပေးသဘောလေးလည်းပါတယ်ဆိုတော့အားလုံးပဲကြိုင်းနေတတ်ကြတာလည်းရှိရပါတော့အဲ့တော့ထပ်ပြီးတော့လဲအားပေးကြပါအောင်လို့ပြောချင်ပါတယ်ဗျာကျွန်တော်ကဆင်းရဲနေတယ်နေပြီးတော့ဒီကောင်ပွင့်လင်းပြောမယ်ဆိုကျွန်တော်နှစ်ရက်စာလောက်ပဲဟိုရိုက်ထားဆိုလေဟိုအရန်အမှတ်တရရတော့မရှိဘူးဒါပေမဲ့သူဟိုတကူကပါလဲဆိုတော့မမိုးရင်းနဲ့ကျွန်တော်တိုးဆောင်နေချိန်မှာသူကလည်းအေးဆေးပဲဗျာတိရကျွန်တော်ဆွဲတာရန်တာရှိတဲ့ချိန်မှာဟိုကိုကြောက်ပြင်ခင်ကလည်းအရန်အလုံးလို့ကောင်းတဲ့မင်းသမီးတော်တော်ပါနော်ကျွန်တော်ဘာမှဟို freedom နဲ့လုံးဝအေးဆေးပဲလေညနာတစ်ချက်မှပြတ်တော့တွန်းတာတွန်းဆောင်တာဆောင်ဆွဲဆိုတော့အရန်အဆင်ပြေပါတယ်လုပ်ခဲ့ရတာဟုတ်ကျွန်တော်အင်တော်တတန်းလည်းမနေတော့ဘူးနော်ကျွန်တော်လည်းကြမ်းပဲဟိုတရားတော့နားလည်းမူပြည်နေပဲဖြတ်တန်းနေရတာပါဗျအမြဲတမ်းတော့အဆင်ပြေတယ်တော့လည်းမရှိသလိုအမြဲတမ်းအဆင်မပြေတာမျိုးလည်းမရှိဘူးနော်တရားကဒါဟိုရှေ့လူကြီးတွေပြောကြတယ်ဗျာနင်းလည်းများရှာနေသွားတော့လည်းအခက်မသိတာတွေရှိတာလည်းရှိတာပါနော်ဒါပေမဲ့လည်းအကောင်းဆုံးတရားအပြန်လည်းနားလည်းမူနေပဲဖြတ်တန်းနေပါဗျာအဓိကကျွန်တော်ဆောင်းတော့ပြောတယ်ဗျာတရားကယုံကြည်မှုရောနားလည်းမူရောနှစ်ခုပေါင်းဆက်ပြီးနေထိုင်တာကောင်းပါတယ်သူလည်းကိုယ့်ဘောအမြဲတမ်းယုံကြည်တာမှရမယ်ကိုလည်းသူ့ကိုယုံကြည်မှုတစ်ခုပေးတာမှအဆင်ပြေပါနော်အမြဲတမ်းဟိုလိုကြီးဟိုတောင်းတယောက်ကလည်းမယုံကြည်တဲ့စိတ်ကြီးနဲ့နေမှာဆိုလဲဘယ်တော့မှဟိုတာယာမယ်လို့မထင်ဘူးကြတောင်းတယောက်ယုံကြည်မှုလေးတစ်ခုပေးလိုက်ကိုယ့်ဘက်ကလည်းကိုယ့်တောင်းဝင်ကိုအပြည့်ဝဟိုအတတ်နိုင်ဆုံးယူတာပေါ့နော်သူလည်းသူတောင်းဝင်သူအပြည့်ဝယူပေါ့ဗျဟုတ်ယုံကြည်မှုတော့အလွယ်သုံးစားမလုပ်ဘူးတော့လိုတာပေါ့အာဆိုင်ကကျွန်တော်အဲ့ဟိုစီသက်ဒီဗိုင်းရပ်စ်ကဟိုဟာကျွန်တော်စတာမဟုတ်ကျွန်တော်မိန်းမစတာစပြီးတော့မှကျွန်တော်ဒီဘက်လုပ်ငန်းတွေပါလာတဲ့အချိန်မှာကျွန်တော်ကိုယ်တိုင်ဝင်ရောင်းဖြစ်တာပေါ့နော်ဥပဒေလည်းကျွန်တော်တို့စိုက်ဖို့မို့လဲကျွန်တော်ဟိုစူးစမ်းနေပါတယ်ကျွန်တော်လည်းဆိုင်ဖို့မကြိုးစားနေတော့ဘောနော်ဟိုစီးပွားရေးဆိုတာလည်းတည်တဲ့အတိုင်းပဲစီးပွားကြတော့လည်းကျွန်တော်တို့ကအဆင်ပြေတယ်လည်းမပြေတယ်လည်းဘောနော်အတူတူကြိုးစားရုံးကနေရဆိုတော့အဆင်တော့ပြေပါတယ်ဗျရဟန်းကြီးတော့မမျောလဲပါဘူးကျွန်တော်ဟိုဟာအဓိကကျွန်တော်ဒီမှာ online shop ဝင်ဝင်ရဲ့အကိုဒီမားတွေကတစ်ခါညအိမ်ကိုအလိုလိုပစ္စည်းကိုလာယူကျင်တယ်ဘောနော်လာယူတဲ့ခါကျတော့ကျွန်တော်ဒီမှာထက်ကြည့်ကျင်တာအဲအလိုလိုကြည့်လို့ရတဲ့အတိုင်းအတာတစ်ခုနဲ့ကျွန်တော်ဆိုင်နေတဲ့ဆိုင်ဖြစ်သွားဖို့ပဲကြိုးစားနေပါဗျဟုတ်အများကြီးတော့အဲ့ဒါကြီးရှေ့မှာလည်းပြေခဲ့ဘူးတဲ့ customer လည်းအများကြီးပဲတကယ်ကိုတစ်လိုင်းလုံးဝမှလုံးဝမဝယ်မဲနဲ့ကြည့်ပြီးဝင်ရတဲ့အကိုရီမကြီးလည်းအများကြီးရှိသလိုအများကြီးဝင်ဝင်ပြီးလုံးဝပျောက်သွားတဲ့လူတွေလည်းရှိတယ်အဲ့လိုမျိုးနော်အများကြီးပါပဲကြုံရပါတယ်ဗျ online shop ကတော့ online shop အကြောင်းပြောမယ်ဆိုပြီးမှမဟုတ်တော့ပါကြုံရတာပေါ့ဖုန်းနံပါတ်ပြီးပါတယ်ပေးတစ်ခါကျ delivery ဖုန်းက delivery ဖုန်းဆက်လာဖို့ဆိုတော့ဟိုရောက်လို့ရှိရင်ဖုန်းပိတ်ပလိုက်တာမျိုးလို့အဲ့လိုမျိုးအမျိုးမျိုးလုပ်ပါတယ်ခါကျလည်းသူတို့ကိုယ်တိုင်ကင်ပြီးတော့မဟုတ်ပါဘူးလို့ပါဘူးပြောတယ်နော်ဥပမာတကယ်ချင်းဒေါင်းဝင်လို့ပါဆိုလည်းအဲ့လိုဝယ်ပြီးရင်လာမြူတော့ဘူးအဲ့လိုမျိုးသူလည်း cancel လုပ်တယ်အများပါတယ်သူကပို့ဆိုးတာပေါ့သူက live နေမှာဝင်ဝယ်အဲ့ဒီအရမ်းမရရစိတ်ဆိုးကိုယ်စိတ်ဆိုးမှဆိုတော့ပေးလိုက်ပေးလိုက်တဲ့ချိန်အောင်မျိုးမှာသူကလာမြူတော့အဲ့လိုမျိုးကက်ဆယ်ခဏခဏလုပ်တယ်သူလည်းကက်ဆယ်လုပ်တယ်ကိုကအတီးပဲတက်တာပြည့်မယူဘူးသူလည်း online shop လို့တော့တိုးတက်လာဆိုတော့မီးဆက်တွေပါဝါဘက်တွေပန်ကာတွေအဲ့ဒါတွေတော့မတိုးတက်လာဟိုတော့ပြောသလိုပဲပုံမှန်ပါပဲညီမလေးပုံမှန်ပါပဲပုံမှန်ဆိုကိုရိုးလုပ်ငန်းကကြတော့ဟိုဘယ်လိုပြောမလဲလုပ်ငန်းအရင်အကြီးတန်းမဟုတ်ပါဘူးကျွန်တော်ပုံမှန်ဖြတ်တန်းနေတာဆိုတော့အမြတ်ဆုံးတော့ရှိတာပေါ့နော်မြတ်မကျွန်တော်ဈေးအောင်တော့ပြောသလိုပါပဲကျွန်တော်လည်းမြတ်ရမယ်သူတို့လည်းတန်ရမှာပေါ့နော်ကျွန်တော်မြတ်မလည်းကျွန်တော်ဆက်အောင်လုပ်ရမယ် customer တန်မှလည်းကျွန်တော်ရောင်းလို့ရမယ်အဲ့တော့ customer လည်းတန်ရမယ်ကျွန်တော်လည်းမြတ်ရမယ်အဲ့
ไอ้สิ่งนี้เนี่ยมันยาวนี่มาด้วยครับครับเจ๊ตุ้มยาไอ้เนี่ยมาเลยเราเราย้ายกูได้การเดียวตลอดเลี้ยวโมไม่ชีโร่บ่เนาะไม่ชีโร่ด้วยยังย้ายท่าได้การเราไปท่าลาวุชีบาร์เลยหูคุณยังเดียวอาบิจาร์ได้ปริตรีอารมณ์เลยเจ๊ตุ้มยาไอ้เนี่ยมาเลยชิมาเลยกูทุ่งโน่บารุอาบิเกะปริตรีอ๋อกูโน่บ่เนาะเจ๊ตุ้มยาไอ้เนี่ยมาเลยကျွန်တော်လည်းဟိုအခွင့်အခါခွင့်ရလို့ရှိရင်ဆက်ပြီးစူးစမ်းနေပါဦးမှာဗျဟုတ်ကျွန်တော်တည်တော့ပြည်သက်တွေရောမတည်တော့ပြည်သက်တွေရောကျေးဇူးများတင်ပါတယ်ဗျ